ကချင်ပြည်နယ်နဲ့နယ်စပ်သခိုင်းတိုင်းတွေကအင်းတော်မြို့နယ်မှာတော်လန်ရေးတပ်ဖွဲ့တွေသိမ်းပိုက်ထားတဲ့မော်လူးမြို့ကိုပြည်သူ့အုပ်ချုပ်ရေးစနစ်ဆဖို့ဆောင်ရွက်နေပြီလို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖတာဝန်ရှိသူတွေနဲ့ဒေသခံတွေကပြောပါတယ်။မော်လူးရဲစခန်းကိုကချင်လွတ်မြောက်ရေးတပ်မတော် KIA မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကဒီဇင်ဘာလ23ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့မြို့ကိုထိန်းချုပ်ထားနိုင်တယ်လို့ဒေသခံတွေနဲ့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်။မော်လူးမြို့ကိုမြို့မိမြို့ဖတွေပါမဲ့ပြည်သူ့အုပ်ချုပ်ရေးစနစ်စပြီးတော့အကောင့်ထဲပေါ်နေပြီလို့အင်းတော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအမိမဖော်လို့တဲ့တာဝန်ခံကပြောပါတယ်။အခုကတော့စပြီးတော့လည်းတပ်ဖွဲ့ကိုလုပ်နေပြီပေါ့နော်။အဲ23ရက်နေ့တိုင်းနဲ့ဆိုဟိုမင်းရ18ရက်နေ့တော့မှဒီမြို့ကြီးကခါစစ်ကြောင်းထူမဲ့ဟာခွာသွားပေါ့နော်။ဒါ၅ရက်ကတော့ကျွန်တော်တို့အဒီစစ်ကြောင်းကိုကာဘူးလုပ်နေကြတာပေါ့။ဒီစလေပတ်ဖို့ကျွန်တော်တို့အကုန်လုံးစီစဉ်နေပြီပေါ့နော်။အရင်ဆိုမှမိမိဖာများဟာနဲ့ကျွန်တော်တို့ဒီမှာအဲခါဝင်ကြီးကိုကျွန်တော်ကြီးဖွဲ့နေတဲ့ဒါကခါဝင်ကြီးလုံလုံကြီးနဲ့ဒါထိန်းသိမ်းဖွဲ့ဆိုပြီးတော့ဟောကျွန်တော်တို့ဒီမှာရှိတဲ့အဲအစံရည်ကိုအကုန်ကျွန်တော်မျိုးဥထောဆောင်ပြီးတော့ကျွန်တော်တို့ပုံစံကြီးအောင်ထပ်ပေါ်လို့ရပါပြီ။မျိုးသိမ့်ပြီးတဲ့နောက်မှာစကောင်စီတက်တွေကမော်လူးနဲ့6မိုင်လောက်ပဲဝေးတဲ့ကချင်ပြည်နယ်နဲ့သခိုင်းတိုင်းအဆက်နန်စီအောင်ဂိတ်အထိစစ်အင်အားတိုးချဲ့လာခဲ့ပြီးတော့ဒီဇင်ဘာလ18ရက်နေ့မှာပြန်ဆုတ်သွားတယ်လို့ပြောပါတယ်။မော်လူးမြို့မှာရက်ကွက်ပေါင်း6ရက်ကွက်ရှိပါတယ်။တရက်ကွက်စီအတွက်ရမိရဖတယောက်ချင်းစီရွေးချယ်ပြီးတော့တော်လန်ရေးတက်တွေပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေတိုင်းဒေသလက်နက်ကင်အဖွဲ့တွေနဲ့ပူးပေါင်းပြီးတော့မြို့အုပ်ချုပ်ရေးစနစ်လဲပတ်ဖို့လှုံ့ဆော်နေရပါ။အခုလောလောဆယ်တော့နယ်မြေလုံခြုံရေးကိုအဓိကထားလှုံ့ဆော်နေတယ်လို့ပြောပါတယ်။စကောင်စီတက်ကထောင်ခဲ့တဲ့မြေမြုံမိုင်းအလုံး30ကျော်ကိုလည်းပြည်သူ့ကာကွယ်ရေးတပ်တွေကရှင်းလင်းခဲ့တယ်လို့ပြောပါတယ်။မြို့သိမ်းတဲ့နေ့မှာစကောင်စီကလေချောင်းနဲ့နှစ်ကြိမ်လာပစ်တဲ့အတွက်နေအိမ်နှစ်အိမ်ထိခိုက်ပျက်စီးပြီးတော့ပြည်သူတအူးထိခိုက်ဒဏ်ရာရရှိခဲ့တာကလွဲလို့ထိခိုက်သေးဆုံးမှုအနည်းဆုံးနဲ့မော်လူးမြို့ကိုသိမ်းနိုင်ခဲ့တာလို့ပြောပါတယ်။ပြည်သူ့အုပ်ချုပ်ရေးကိုတာဝန်ရှိသူတွေစားလုံနေပြီလို့မော်လူးမြို့မှာရှိတဲ့အမိမဖော်လို့တဲ့ဒေသခံကပြောပါတယ်။တခန်းကတော့မီးချုပ်ပြီးတော့မှဒေတိုင်းနဲ့ထားတာပဲအဲ့ဒါမှဒီပြည်သူအုပ်ချုပ်ရေးတွေကတော့ဒီမျိုးကသူတို့ဦးစီးပြီးတော့မှပြည်သူအုပ်ချုပ်ရေးတွေဟိုလှုပ်ပြီးတော့မှဦးဆောင်မှုတွေနဲ့အဲ့လိုကတော့လှုပ်ဆောင်နေတယ်ဒါပေမဲ့မျိုးကန်အများစုကတော့စစ်ကောင်စီပြန်လာတိုက်မာကိုစိုးရိမ်နေတဲ့အတွက်ပြန်မလာကြသေးဘူးလို့မော်လူးမျိုးကန်ကပြောပါတယ်ရေရှည်ထိန်းသိမ်းနိုင်မှုဆိုတော့အာကျွန်တော်တို့ကမှတော့ဒီဒီဟိုပြောဦးဒီတော့ပြောရတော့အဲသူတို့ကမှတော့တော့ပေါ့နော်ဒီစစ်ကြောင်းထူလိုက်ရင်မတော်တာစစ်ကြောင်းထူလိုက်ရင်ကာကွယ်နိုင်အောင်လို့အဲသူတို့အနေနဲ့အဲလုံခြုံရေးတွေအဲနားမှာပေါ့နော်အဲလုံခြုံရေးတွေဆောင်ရွက်နေရတယ်ရှိတယ်ပေါ့ဘလူးတခြားအကန့်တွေကတော့အဲတချို့တကြီးရဲ့ဟိုဒီကလေးငယ်တွေကတော့ပြန်မရောက်သေးဘူးပေါ့အဖိုင်နီဆိုလို့ရှိရင်လည်းဟိုအကုန်လုံးပြန်တော်မှာနဲ့ဒီဘောက်တစ်ချက်လေးပဲဖွင့်ပြီးတော့သူတို့အလိုအပ်တဲ့ဟာလေးရောင်းပေးနေကြလေးရှိတယ်အဲ့လိုမျိုးတွေပါပဲဘလူးမျိုးအရင်ကြီးစီကားနေတာမျိုးတော့မဟုတ်ဘူးဗျာလေချောင်းရံကိုစိုးရိမ်နေသေးတဲ့အတွက်စာတင်ချောင်းတွေလည်းမဖွင့်နိုင်သေးဘူးလို့ပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG တမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကတော့မြို့ကိုတင်ထားနိုင်ပြီဖြစ်ပေမဲ့လေချောင်းရံစိုးရိမ်ရလို့ပြည်သူတွေကိုအသိပညာပေးတာတွေလှောက်ဆောင်ထားတယ်လို့ပြောပါရယ်အနည်းရှိတဲ့တစ်ခုကတော့လေချောင်းရံပေါ့နော်လေချောင်းရံနဲ့အဝေးရောက်နေပြီးတော့အဝေးပြစ်တဲ့အမြောက်ကြီးတွေနဲ့တန်းတမ်းပြီးပြစ်တဲ့ဟာတွေအဲ့ဒါရဲ့အန္တရာယ်တော့ရှိနေတော့မှာပဲအဲ့ဒါအတွက်လည်းဆိုတော့ကျွန်တော်တို့ဒီတိုတင်ကာဝယ်ပြင်ဆင်ပြည်သူတွေကိုပညာပေးလုပ်ငန်းတွေဆောင်ရွက်ဓာတ်တွေရှိပါတယ်ခင်ဗျလွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့မြန်မာမဟာဗျူဟာနဲ့မူဝါဒရေးရာ Institute ISP မြန်မာရဲ့ November 28ရက်နေ့ထုတ်ပြန်ချက်မှာတက်တုံညာနှစ်ခွန်ဆစ်စင်ရေးနောက်ပိုင်းသခိုင်းတိုင်းမှာတိုက်ပွဲပေါင်း119ကြိမ်ထက်မနည်းဖြစ်ခဲ့ပြီးတော့ဒေသကာကွယ်ရေးတပ်တွေကမြို့သုံးမြို့နဲ့စစ်ကောင်စီတပ်ရဲ့တပ်စခန်း30ထက်မနည်းကိုသိမ်းပိုက်ခဲ့တယ်လို့ဖော်ပြထားပါဗျ။နိုဝင်ဘာလအတွင်းသိမ်းယူခဲ့တဲ့ကောလင်းမြို့၊ရွှေပြည်အေးမြို့၊ခမ်းပတ်မြို့နဲ့အခုဒီဇင်ဘာလမှာသိမ်းလိုက်တဲ့မော်လူးမြို့အပါအဝင်မြို့လေးမြို့ကိုပြည်သူတော်လှန်ရေးတပ်တွေကသိမ်းလိုက်တာဖြစ်ပါတယ်။ထီးကျိုင်းမြို့ကိုသိမ်းနိုင်အောင်လဲပြည်သူတော်လှန်ရေးတပ်တွေကဆက်ကြိုးစားနေတယ်လို့ဆိုပါတယ်
မြို့သိမ်းတိုက်ပွဲစခဲ့တဲ့နိုဝင်ဘာလ၈ရက်နေ့ကနေဒီဇင်ဘာလ၁၉ရက်နေ့အထိ၄၁ရက်အတွင်းမှာစစ်ကောင်စီကလေကြောင်းနဲ့အကြိမ်ရေ150လောက်တိုက်ခိုက်ခဲ့လို့ပြည်သူတွေသေဆုံးတာအိမ်တွေပျက်စီးတာလည်းရှိနေတယ်လို့ထီးကျန့်တော်လှန်ရေးအဖွဲ့ကဒီဇင်ဘာလ20ရက်နေ့မှာထုတ်ပြန်ထားပါတယ်မော်လူးမရက်ွက်သူရက်ွက်သားတွေကလည်းရက်ရွာလုံးကျုံရင်အပိုင်းတွေကိုသူ့ဟာနဲ့သူစောင်ရွက်နေတယ်လို့အမိမဖော်လို့တဲ့ဒေသခံကပြောပါတယ်မျိုးရဲအချင်းကြီးကတော့တိတ်ပြီးတော့စိုးရိမ်စရာတော့မရှိတော့ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘက်ကလည်းဟိုပြောမစရင်ဟိုကာထားတာတွေပါနေရှိတော့တလောက်ကြီးတော့တိတ်ပြီးတော့စိုးရိမ်စရာတော့မရှိပါဘူးညညကိုတော့သတိထားပြီးတော့နေကြပါတယ်ကျွန်တော်တို့ဟိုရက်ွက်တိုင်းမှာလည်းပါဟိုလုံးကျုံရေးလေးတွေပါလေးတွေကိုရရလုံးကြုံရေးလေးတွေကတော့သူ့ဘာနဲ့သူ့အပိုင်းကနာနဲ့သူကတော့အကုန်လုံးကစောင့်ရှောက်နေကြပါတယ်။ကုံစင်းလုံးကြီးတာရဲ့နောက်ပြီးတော့ကျွန်တော်တို့ဟိုအယောင်းဝယ်တိတ်ပြီးတော့မဖြစ်တာရဲ့ဒါအယောင်းဝယ်ကတော့နိုင်ငံကြီးမကောင်းတော့ဒါကတော့ကြီးတဲ့အတိုင်းပါဗျာ။ကုံစင်းလုံးကတော့ကြီးတယ်ကုံစင်းလုံးကတော့ကြီးတယ်2014တကောင်စင်အရာမော်လူးမြို့မှာလူဦးရေ6000နီးပါးရှိပါတယ်တိုင်းနယ်ဆေးရုံထွေအုပ်ရုံမိသက်ရုံဆက်သွယ်ရေးရုံတက်တော်ရုံစီပင်စိုက်ပျိုးရေးရုံနဲ့လျှက်စစ်ရုံတွေအခြေစိုက်တဲ့မြို့လည်းဖြစ်ပါတယ်ရှင်